Da? ตะละนานะยุเป็งนี้ดออยุคงตะติปัญญายิไลอสินตะอมีจูราเลยสออ๋อไงดิทุตอกเป็งนี้จะตะเยชูมีโอเนอะอิอวายังทุตอกเทเวตีตีเนี่ยเป็นชื่อน่ะ ชื่อในสุจินีอโพอุเสิงปะท้วนเยต้องหยองเฉต้องหยองเฉอโพอุเสิงปีดาเยต้องหยองเฉเนาะลีลีดีปีดาဖြစ်ပါတယ်ဒါမဲ့အခုတီးတာအဖိုးဥเสิงပီတာ ဟုတ်တယ်ဒါပေါ့အတိဇရာကိုကုံကိုဖော်တော့မတူတော့တဲ့ဇရာကိုကုံကိုဖော်မတူတော့တဲ့ပြီးတော့အာဂမိတိတာကောင်းပါလေပရိသတ်တို့ခမညာအရှင်ကောင်းလာပဲလို့ပြောကြည့်ပါလားဟုတ်ကျွန်တော်ကိုကုံကိုဖော်မတူတော့ဖြစ်ပါလိမ့်မယ်မှန်တယ်ဒီတော့တကယ်ကောင်းတဲ့တခြင်းကောင်းတယ်လို့ပြောရတာဘာဖြစ်လို့လဲဘာဖြစ်လို့ပါလိမ့်စာသားလေးပြန်စစ်ကြည့်အောင်အေးအေးမြန်မာနိုင်ငံတို့ဌာနီအစင်ထိုးညောင်းတော့ဒ
no yino. How be? Awa ye, a sen ye, a ni ye. Awa sura bhago kuza piuda. Bhago kuza piuda le. Bhada ye ko kuza piuda. Awa ya ma. Bhada dada na bo. Yamane ka te bhada ye thua le nai ngani. Danya bhada ye di chude ao chano di da ka awa ya apai ba. How be? Awa ya sura bhuta bhada phaya ye. Hala asu ama di na thang ya le chano do yama lu miu di a tue. Te chude te awa ya ma khamya. Amma bhada kuku. Ti ji yao no. Cha. Thank you.
Sabami, Taloama, Babotiane, Piotrava, me. Sanyi, the Lamia, Bajava, no, Tayawa, Turi. Kabami, Taloama, Babotiane, Piotrava, me. Sanyi, the Lamia, Bajava, no, Tayawa, Turi. The Turi, the Tone, she then will be so me. ไกลตะบังอสัยยามะเยเยละมีรู้ไว้ไผ่เนบิเยนะชวยงุยปอกเกวะเดโตเยใต้ทานีกะบามีตะลอมมาตะบอเตยะเนเปียวปะวะรอญีสัญญีตะบาญะปอกะบาละตายาวะชูดิอะติเสียง တို့နိုင်ငံကြီးတိတ်တယောင်စားတာပေါ်တဲ့နိုင်ငံကြီးပါမာနေဗျာမြန်မာနိုင်ငံကမထွက်တဲ့တယောင်စားတာခါရှာရှာကျွန်းတိတိဘဲကထွက်မြန်မာနိုင်ငံကထွက်တာဗောဆရာခဲမပြူမြန်မာနိုင်ငံကပဲအဖြိုက်နဲ့မြန်မာနိုင်ငံကြောက်မီသွေးမြန်မာနိုင်ငံပဲဗျာရှင်းနမြန်မာနိုင်ငံကပဲဆရာစိန်လူရှူတွေကြောက်တံဗလာများတွေရောအကုန်လုံးမြန်မာနိုင်ငံကထွက်တာပဲဆရာ ဟုတ်ကဲ့ဟုတ်ကဲ့ဆိုင်ငါတဲ့သူကအပြစ်မလွတ်ပါဘူးအင်းဘာလို့အပြစ်မလွတ်လဲသိလားဘာကြောင့်လဲဆိုင်ကဥပမာဗျာရှော်ပြူကြီးပါကအာကမင်းဆိုင်လက်မှတ်ခံမှုမကြိုက်ဘူးဆိုရင်ဘသူအပြစ်တင်လဲမှတ်ဘသူအပြစ်တင်လကားကောင်းမှာမလားကွာငါသာဟိုဦးမောင်အေးလို့ဦးဆောင်ဝင်းလို့ဦးအောင်စောလို့ဘယ်တော့ကြုံတော့ကြဘောမှားလာမှာမသိဘူးဒီလိုပြောတာဒီလိုတွေအုံးလို့မရှိဘူးအပြစ်တင်ခံရတာကျွန
ဆိုင်ကလူကလူမှာဘလောက်သိမ်းမှားတာဟင်ဘာကြောင့်လဲဘလောက်ကုန်ပြီးထားတာဒီလိုပြောတာဥမောင်အေးတို့ဥဆောင်းဝင်းတို့ဥအောင်စိုးတို့အာကာမင်းဆိုင်မှားတာဟာလားချီကျူးခံရဖို့ခဲရင်အကဲ့ရတာခံရမှာဟုတ်တယ်ဒီတော့ကျွန်တော်တာသနာအလူထာကလူမှာတို့ရပြီးတော့မင်္ဂလာပွဲမှားထားတဲ့ဥမောင်အေးတို့ဥဆောင်းဝင်းတို့ဥအောင်စိုးတို့ကျွန်တော်ကျေးဇူးရှင်အပြည့်လို့အောင်ကျွန်တော်ကျူးစားပေးရအောင်ဟုတ်ကဲ့
တီးလို့တော်တော်ရေးနားဆင်ကြည့်အောင်နော်ချက ကိုယ်ထောက်ထုတ်ရမြင်ရင်စံနေလူသွားကောင်းပြီ
ဟုတ်တယ်နော်ဟုတ်ကဲ့ဒီနေသားပါဖေးသေးစရာကြီးရွှေမှန်ဦးသိန်းနိုင်ရဲ့ကျွန်တော်ကြီးပါခဗျာဟုတ်ပြီနော်ဟုတ်ကဲ့အတိဆရာတော်တာနာလူတဲကကြီးဖြစ်တဲ့ဥဆုံးနိုင်တဲ့အတွက်အလူတဲကမှာကြီးထောသမ်းမာလာဤလို